ကန်နာရရဲ့ရာသီဥတုအခြေအနေပြောင်းလဲဖြစ်တည်မှုတွေကလူသားတွေအတွက်အသက်အန္တရာယ်ကိုပါထိခိုက်နိုင်တဲ့အထီးကိုဆိုးဝါးလှပါတယ်။ရေမရှိပဲတဲကန်နာရပြင်ကြီးကိုနိုင်အတော်ကြာဖြတ်တန်းသွားဖို့ဆိုတာကလည်းကုသေတွင်းကိုတူးတလို့ဖြစ်နေပါလိမ့်မယ်။ဒီတော့ကဘာပေါ်ကဆိုးဝါးလှတဲ့အေယာမတဲကန်နာရတွေမှာအလီချပါရောက်တဲ့အပင်ရိုင်းများနဲ့ဒရိတ်ဆန်တချို့ကလွယ်ပြီးလူသွားလူလာမရှိတော့ပါဘူး။လူသားတွေမရှိတဲ့ဒီလိုနေရာတွေမှာတခြားဘလို့အရာတွေတရှိနေလိမ့်မလဲဆိုတာကိုသိပ္ပံပညာရှင်များကလေ့လာဆန်းစစ်ကြည့်တဲ့အခါအဖြေရှာမရတဲ့ထူးထူးဆန်းဆန်းအရာတွေကိုရှာဖွေတွေ့ရှိခဲ့ကြပါတယ်။ဟုတ်ကဲ့ဒီတစ်ပတ်ရဲ့အထူးခြားဆန်းပြခန်းနာမှာတော့ကဘာတဝှမ်းကတဲခန်းနာရတွေမှာသိပ္ပံပညာရှင်တွေရှာဖွေတွေ့ရှိခဲ့ကြတဲ့ထူးထူးခြားခြားအရာများကိုစိတ်ဝင်စားဖွယ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။တက်ကလာမန်ကန်တဲခန်းနာရကမမ်မီရုပ်လောင်းများ1992ခုနှစ်တုန်းကတရုတ်ပြည်မှာအနောက်မြောက်ဘက်မှာရှိတဲ့တက်ကလာမန်ကန်တဲခန်နာရမှာမမ်မီရုပ်လောင်းတွေကိုရှာဖွေတွေ့ရှိခဲ့ကြပါတယ်။အရာတတဥပ္ပစာတွေဝတ်ဆင်ထားပြီးအနီးအောင်အစင်းရှိတဲ့သဘင်ကိုလည်းထင်ထင်ရှားရှားမြင်တွေ့ရမှာပါ။အမျိုးသားမမ်မီရုပ်လောင်းကိုကြည့်လိုက်မယ်ဆိုရင်မုတ်စိတ်မွေးပတိုင်းမွေးတွေပြည့်နေပြီးသမင်အရေခွန်ဖက်နှက်ကိုစီးထားပါတယ်။ကလေးငယ်မမ်မီရုပ်လောင်းတစ်ခုမှာတော့မျက်လုံးပေါက်နေရမှာအပြာရောင်ကြောက်တုံးလေးနှစ်တုံးအစားထိုးထားတာကိုတွေ့ရပါတယ်။ဒီမမ်မီရုပ်လောင်းတွေဟာဒီတဲခန်နာရပြင်အောက်မှာဘယ်အချိန်ကလေးကရှိနေခဲ့တာလဲဆိုတာကိုရှေးဟောင်းသုတေသနပညာရှင်များရဲ့လေ့လာဆန်းစစ်မှုတွေအရလွန်ခဲ့တဲ့1000 BC လောက်ကလေးကတည်ဆုံသွားခဲ့တဲ့ရုပ်လောင်းတွေဖြစ်နိုင်တယ်လို့ဆိုပါတယ်။များသောအားဖြင့်သိပ္ပံပညာရှင်တွေရှာဖွေတွေ့ရှိတဲ့မမ်မီရုပ်အလောင်းတွေဟာဆိုရင် 2000 BC လောက်က Caucasian ပုံစံလူသားတွေဖြစ်ပြီးတော့ခြုံထက်တဲ့နှခေါင်မျက်တွင်းကျကျနဲ့ဖြော့တော်အသားအရည်စပင်အယောင်တက်တောက်နဲ့အစင်းသဏ္ဍာန်ရှိတယ်လို့သိရပါတယ်။အခု Declan ခန်တဲခန်နိုင်ရမှာရှာဖွေတွေ့ရှိခဲ့တဲ့မမ်မီရုပ်အလောင်းတွေကတော့ခြားချင်းမျိုးနွယ်ဝင်တွေဖြစ်ပြီးတော့ 2000 BC လောက်ကရှင်းချမ်းဒေသမှာနေထိုင်သွားခဲ့ကြတဲ့လူမျိုးစုနဲ့အလားတဏတူတယ်လို့သူတေသနပညာရှင်များကမှတ်ချက်ပြုကြပါတယ်။ Declan တဲကန်နာရမှာမိုးရွာသွန်းမှုလုံးဝမရှိတဲ့အတွက်ဒီမမ်မီရုပ်လောင်းတွေဟာအီဂျစ်မှာရှိတဲ့မမ်မီရုပ်လောင်းတွေထက်တိတိကျကျရှိနေသေးတာဖြစ်တယ်လို့သိရပါတယ်။ Tunisian တဲကန်နာရအတွင်းကစိတ်သိမ့်ရေကန်တဲခန်နာရဆိုတာမျိုးကရေရှားတဲ့ဒေသဖြစ်ပြီးတော့ခန်နာရလွင်ပြင်ကျယ်ကြီးမှာရေတစက်ရဖို့တော့မလွယ်လှပါဘူး။ဒါပေမဲ့မြောက်အာဖရိကမှာရှိတဲ့ Tunisian တဲခန်နာရမှာတော့နှစ်ဧကခွဲအကျယ်ရှိတဲ့ရေကန်လေးတစ်ခုကို2014ခုနှစ်ကထူးဆန်းစွာရှာဖွေတွေ့ရှိခဲ့ကြပါတယ်။ဒီရေကန်ရဲ့အနက်ဟာ18မီတာနက်ပြီးလူအများရဲ့လက်တူးရေကန်တစ်ခုဖြစ်နိုင်တယ်လို့ခန့်မှန်းရပါတယ်။ရှေးအခါက Tunisian တဲခန်နာရမှာနေစဉ်လှုပ်ရှားသွားလာသူတွေအပူဒဏ်ကနေကာကွယ်ဖို့အတွက်နဲ့တောက်သုံးဖို့အတွက်ရေကန်လေးတစ်ခုကိုတူးဖို့သွားခဲ့တာဖြစ်တယ်လို့သူတေသနာပညာရှင်များကခန့်မှန်းခဲ့ကြပါတယ်။ဒီတဲကန်နာရအတွင်းမှာရေကန်ရှိနေတာဟာလူသားတွေအတွက်အကျိုးပြုမယ်လို့ထင်ရပေမယ့်အဲ့ဒီရေကန်လေးကတော့အစိမ့်သိမ့်ရေကန်လိုဖြစ်နေခဲ့ပါတယ်။အကြောင်းကတော့ဒီရေကန်ရဲ့အနီးအနားမှာ phosphate trapper mine drain တစ်ခုရှိနေတဲ့အတွက်ရေကန်အတွင်းကရေတွေကိုစစ်ဆေးကြည့်လိုက်တဲ့အခါ radio သတ္တိကြွမှုတွေနဲ့ cancer ဖြစ်စေတဲ့ carcinogen အစိမ့်တွေကိုတွေ့ရှိခဲ့ကြတယ်လို့သိရပါတယ်။ဒါပေမဲ့ယနေ့အချိန်ထိတော့ဒီ Tunisian ခန္ဓာရမှာရှိတဲ့အစိမ့်သိမ့်အရေကန်လေးကိုတားမြစ်နယ်မြေအဖြစ်အစိုးရကသတ်မှတ်ထားခြင်းမရှိတဲ့အပြင်ခန္ဓာရတွင်သွားလာသူတွေကလည်းအပူဒဏ်ရှောင်ဖို့အသုံးပြုနေကြဆဲဖြစ်တယ်လို့သိရပါဗျ။နမစ်တဲခန္ဓာရကအဖြေရှာမရတဲ့ဆော့ဝိုင်းကွက်ကြီးများနမစ်ဘီယာနိုင်ငံကနမစ်တဲခန်နာရောက်မှာတော့နှစ်ပေါင်းများစွာအဖြေရှာမရတဲ့ဆော့ဝိုင်းသဏ္ဍာန် ferry cycle အများအပြားရှိနေပါတယ်။တဲခန်နာရပြင်ကျယ်ပေါ်မှာဆော့ဝိုင်းပုံသဏ္ဍာန်အကွက်လေးတွေအလိုအလျောက်ဖြစ်ပေါ်နေပြီးဘေးအနားမှာလည်းအပင်တွေပေါက်ရောက်နေတာကိုမြင်တွေ့ရမှာပါ။2012ခုနှစ်မှာရှာဖွေတွေ့ရှိခဲ့ကြတာဖြစ်ပြီးပကံပြားပြန်စင်းသက်ရနေရာဖြစ်အခြားကဘာကဂျိုသားတွေလာရောက်အခြေချခဲ့တာဖြစ်နိုင်တယ်လို့လည်းမှတ်ချက်ပြုကြပါတယ်။ရိုးရှင်းတဲ့ theory တွေအရတော့ဒီအကွက်တွေဟာလေဒါမှမဟုတ်တဲခန်နာရမှာဖြစ်ပေါ်တဲ့အဲမုံတိုင်းတွေရဲ့အရှိန်ကြောင့်သူ့အလိုလျောက်ဖြစ်ပေါ်လာတယ်လို့ယူဆရပါမယ်။ဆယ်စုနှစ်ကြာတဲ့အထိဒီလိုမပြတ်မစီရှိနေတာကတော့ယုတ်တိမရှိပါဘူး။ဒါကြောင့်ယနေ့အချိန်ဒီကိုနတ်မစ်တဲကန်နာရကဆော့ဝိုင်းကွက်ကြီးတွေရဲ့ဖြစ်တည်လာမှုကိုတော့အဖြေရှာမရသေးဘူးလို့သိရပါဗျ။နတ်မစ်ကန်နာရကသင်္ဘောပြက်အာဖရိကတောင်ပိုင်းမှာရှိတဲ့နမစ်ကန်နာယာဟာထူးခြားစမ်းကြယ်မှုနဲ့ပြည့်နှက်နေတဲ့နေရာလို့ဆိုရင်လည်းမမှားပါဘူး။နမစ်ကန်နာယာမှာနောက်ထပ်ရှာဖွေတွေ့ရှိခဲ့တဲ့အရာကတော့သင်္ဘောပြက်ကြီးတစ်ခုပါပဲ။တာမန်အားဖြင့်သင်္ဘောပြက်တွေကိုပင်လယ်ကမ်းရိုးတန်းဒေသတွေမှာပဲမြင်တွေ့ရလေရှိပေမဲ့ကန်နာယာမှာတောင်တင်နေတဲ့သင်္ဘောပြက်ဖြစ်လို့ဘယ်လိုပဲပုံနဲ့ရောက်ရှိလာတယ်လဲဆိုတာကိုတော့ရှေးဟောင်းသုတေသနပညာရှင်များကစူးစမ်းပန်းစားအဖြေရှာခဲ့ရပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း900လောက်ကဒေါ်လာသိန်းပေါင်း130ရှိတဲ့ရွှေတင်ငါးပြားငွေတင်ငါးပြားတွေဆောင်လာတဲ့ဒီသင်္ဘောဟာနမစ်ကန်နာယာအနီးမှာရှိတဲ့နမစ်ဘီယန်ပင်လယ်ထဲနစ်မြုပ်သွားခဲ့တယ်လို့သိရပါဗျ။
1996ခုနှစ်တုန်းကမိုင်းတူးဖော်ရေးလုပ်တဲ့အချိန်ကြောင့်နမီးဘီးယားပင်လယ်ကမ်းရိုးတန်းတစ်လျှောက်ရေလွှမ်းမှုမှုတွေဖြစ်ပေါ်ခဲ့ပြီးမထင်မှတ်ထားတဲ့ရေလှိုင်းလုံးကြီးတွေရဲ့ပုတ်ခတ်မှုကြောင့်နစ်မြုပ်နေတဲ့သင်္ဘောကပြန်ပေါ်လာခဲ့ဘူးပါတယ်2008ခုနှစ်က DBS My 2 for ye company ကနေပြီးတော့ Namibia Kanyurana က Namib Kanaya တဲတောင်ပြင်ပေါ်မှာတင်မောကိုတောင်တင်ရက်တွေးရှိခဲ့ကြတာပါ။တင်မောအတွင်းမှာတော့ရှေးခေတ်ကရွှေငွေထင်းကားပြားမြောက်များစွာကိုတွေ့ရပြီးတင်မောရဲ့ပုံစံဒီဇိုင်းရတော့လွန်ခဲ့တဲ့2ပေါင်900ကတင်မောလို့ခန့်မှန်းရပြီးနစ်မြုပ်သွားခဲ့တာကတော့2ပေါင်120နီးပါးရှိနေပြီလို့မှတ်ချက်ပြုကြပါတယ်။ဒါကြောင့်တင်မောပြက်ကိုတဲခန္ဓာရပေါ်မှာတွေးရှိတာကသမိုင်းတစ်လျှောက်မှာအထူးခြားဆုံးဖြစ်စဉ်ဖြစ်ခဲ့ရပါတယ်။မော်ဗီကန်နာယာကအဖြေရှာမရတဲ့လူတက်မှု2023ခုနှစ်တုန်းကကယ်လီဖိုးနီးယားကမော်ဗီကန်နာယာပြည်မှာဝန်းနေစရာကောင်းတဲ့အဖြစ်အပျက်တစ်ခုဖြစ်ပွားခဲ့ပါတယ်။အသက်24နှစ်အရွယ်သာရှိသေးတဲ့ဂေးမော်ဒယ်အဖြစ်ကျော်ကြားသူဂျော်ဂျီယာနိုင်ငံသား Royal Singleton ရဲ့ရုပ်အလောင်းကိုသွားလာသူတွေကနေပြီးတော့ကန်နာယာပြင်ကျယ်မှာတွေ့ရှိခဲ့ကြတာပါ။ Royal ပြတ်ဆုံးသွားခဲ့ပြီးနှစ်လခွဲအကြာမှာမှဒီကန်နာယာမှာပြန်လည်တွေ့ရှိခဲ့တာပဲဖြစ်ပါတယ်။သူရဲ့ရုပ်လောင်းကိုစစ်ဆေးကြည့်တဲ့အခါခန္ဓာကိုယ်အတွင်းကနှလုံးအသည်ကြောက်ကက်ကလီဇာရီတစ်ခုမှရှိမနေပဲ body အခွန်တက်တက်အဖြစ်သာကျန်ရှိနေခဲ့ပါတယ်။ဒါပေမဲ့စုံစမ်းစစ်ဆေးသူတွေရဲ့ပြောကြားချက်အရတော့ဒါဟာသဲခန္ဓာရအတွင်းကတားရဲတိရစ္ဆာန်တွေရဲ့တိုက်ခိုက်စားသုံးမှုကြောင့်ဖြစ်နိုင်တယ်လို့မှတ်ချက်ပြုကြပါတယ်။ Riot ခန္ဓာကိုယ်ပေါ်မှာအတွင်းကလီဇာနေရာတွေကလွဲလို့ဘာဒဏ်ရာဒဏ်ချက်မှမရှိတာကြောင့်ဒီစုံစမ်းစစ်ဆေးမှုကိုသူ့ရဲ့မိခင်ဖြစ်သူကတော့လက်မခံနိုင်ခဲ့ပါဘူး။ဒါကြောင့်နှစ်နှစ်ကြာတဲ့အချိန်အထိစုံစမ်းစစ်ဆေးမှုပြုလုပ်ခဲ့ကြပေမဲ့ဘာသက်တေအထောက်ထားမှမရှိမျက်မြင်သက်တေလည်းမရှိတဲ့ကယ်လီဖိုးနီးယားကမိုဟဗီတဲခန္ဓာရကလူတက်မှုဟာဒီအတိုင်းပဲအဆုံးသတ်ခဲ့ရပါတယ်။မိခင်ရဲ့ပြောစကားတွေအရအမှုပညာလောကသားအချင်းချင်းမနာလိုမုန်းတီးမှုကြောင့်အသက်ခံရတာလည်းဖြစ်နိုင်ပြီးဒါဟာသွေးရောသားရောတေဆုံးမှုမဟုတ်တာကြောင့်တဲခန္ဓာရကတားရဲတိရစ္ဆာန်များရဲ့တိုက်ခိုက်မှုနဲ့တေဆုံးတာကိုလက်မခံနိုင်ခဲ့ပါဘူး။အီဂျစ်တဲခန္ဓာရကကရော့ပုံဂျိုင်းခွန့်တဲ့မြေစာပုံများအီဂျစ်မှာရှိတဲ့သဲခန္ဓာရပြင်ကျယ်ကြီးတစ်ခုကို Google Map နဲ့လေ့လာဆန်းစစ်ကြည့်တဲ့အခါရစ်ခွေနေတဲ့အဝိုင်းပက်လယ်လေးတစ်ခုကိုထူးဆန်းစွာမြင်တွေ့ရမှာပါ။ဒါဟာပကံပြားပြန်ဆင်းသက်ရနေရလားဆိုပြီးတော့တန်တရာဝင်ဖွယ်ဖြစ်ခဲ့ရပါသေးတယ်။အမှန်တကယ်တော့1999ခုနှစ်လောက်ကလူတွေပြုတ်လောက်သွားခဲ့ကြတဲ့အမြင်အာရုံလှည့်ဖြားရနေရပဲဖြစ်ပါတယ်။အဲ့ဒီခေတ်ကအမြင်အာရုံလှည့်ဖြားပြီးစိတ်ကိုညှို့ယူနိုင်တဲ့ artist အဖြစ်အောင်မြင်ကျော်ကြားသူ3ဦးကနေပြီးတော့ဒီခန္ဓာရပြင်ပေါ်မှာပေတသန်းပက်လယ်ရှိတဲ့ဒါဘရက်ကိုဒီဇိုင်းဆွဲဖန်တီးခဲ့ပါတယ်။အလဲကရေအိုင်ပပက်လယ်မှာဂရော့ပုံစံအခုံးလေးတွေနဲ့ဂျိုင်းခွက်တွေကိုရစ်ခွေနေတဲ့ပုံတံဆောက်လုပ်ခဲ့ပြီးဒေဇာဘရက်လို့အမည်ပေးခဲ့ကြပါတယ်။ဒီဒေဇာဘရက်ဟာစိတ်ဖိစီးမှုကိုဖော်ညွှန်းနေတဲ့အမှုပညာလက်ရာဖြစ်ပြီးတနေ့တစ်ချိန်မှာကဘာပေါ်ကလူတွေရဲ့အမြင်ကိုဖန်ဆားနိုင်မဲ့အရာလို့လည်းယုံကြည်ခဲ့ကြပါတယ်။ဒါပေမဲ့အခုအချိန်မှာတော့အလဲကရေအိုင်အတွင်းကရေတွေခန်းချောက်နေတာကိုမြင်တွေ့ရမှာပါ။ရှိခန်းချောက်သွားတာကမစမ်းလှပေမဲ့သဲခန္ဓာရလိုနေရာမျိုးမှာနှစ်ပေါင်းများစွာအချိန်ထိဒီလိုမပြတ်မစည်းရှိနေသေးတဲ့ desert bread တွေရှိနေသေးတာကပဲသိပ္ပံပညာရှင်များအဖြေရှာရခက်တဲ့ထူးခြားစံကျယ်ဖြစ်ရဲ့အဖြစ်ကြံရစ်နေခဲ့ပါတယ်။